ပရိသတ်များအားလုံးမင်္ဂလာပါရှင်စတားချန်နယ်ရဲ့မွေးနေ့ဆူတောင်းအစီအစဉ်ကနေပြီးတော့ပရိသတ်တွေအားလုံးကိုကြိုဆိုလိုက်ပါရှင်ဒီနေ့ဧပြီလ17ရက်နေ့ကတော့ဝိုင်းမင်သားချော့ရွှေရုံစော့ရဲ့တုံးဆက်ကိုနေ့ဖြစ်မွေးနေ့ပဲဖြစ်ပါတယ်ထန်ခွားရှိစလေးဧပြီလ17ရက်နေ့မှာမွေးဖွားပြီးတော့နာမည်အရင်ကတော့အာယုံစော့ပါအကိုဖြစ်သူနဲ့အတူအထက်တန်းသူနေရာကြောင့်သားဘဝကတယောက်ဆောင်အတန်းကိုလိုက
ตัวใหญ่เนี่ยเมเจอร์ยูชินโอไฟมาเมนาอยู่ที่เทคเงบัวอภิชาร์ลอยล์มาเต็มเลยอยู่เฉยแค่เงี้ยวะเลยถ้าก็ชูยงซอยเปิดทัวร์เล็บเฉยวะเลยชูยงซอยเนี่ยเมเจอร์ยูชินเนี่ยดราม่าเหตุจดมีเงี้ยวะเลยนับไปมาอามินซงสกากาโร่ฮอสพิทอลเพลย์ลิสต์เปิดเฉยไปเลยมาจากเดมิกามาเลยดีเอ็นทรัสออฟเลิฟสุดเลยดราม่าเนี่ยเปิดแต่อาเป็นมุยาชิทาวะเลยยูชินมาโซโลชินเลยวายเมนดาจิชาเทฮอนเน အတွင်းညီတယုတ်ဆောင်ထားတဲ့မိုင်ဟတ်ပါပီဆိုတဲ့ရုပ်ရှင်လေးထွက်ရှိထားပါတယ်။ဒီနေ့မှာမွေးဖွားခဲ့တဲ့နောက်ထပ်ဂျေဝင်လေးတူရှင်နေပါတယ်။သူကတော့လက်ရှိအရန်ကိုခေါ်နေတဲ့ kpop မင်းကလေးအဖွဲ့တစ်ခုဖြစ်တဲ့ညူဂျင်းစ်ရဲ့မိန်ဖိုကယ်လေးဒန်နီယယ်ရဲ့ဆက်ရှင်လေးဖြစ်မွေးနေလေးဖြစ်ပါတယ်။ကိုရီးယားအော်စတြေးလျကဗျာမာလေးဖြစ်ပြီးတော့နာမည်အရင်းကတော့ဒန်နီယယ်ဂျွန်မတ်လို့ခေါ်ပါတယ်။ကိုရီးယားနာမည်ကတော့ဘိုဂျီဟေးပါ။ပရိသတ်တွေကတော့ဒါနီလို့နာမည်ပြောင်းပေးထားပါတယ်။ ကိုရီးယားမှာမိုးမျိုးရွက်အရန်ကိုရှားပါတယ်။ညူဂျင်းစ်ကမနစ်ကမှပွဲဥထွက်ပေမဲ့တချင်းတိုင်းကလည်းပောက်ခဲ့ပြီးတော့လက်တလုံးမှာခေတ်အစားဆုံးနဲ့လူတိုင်းအညာဆုံးအဖွဲ့တစ်ခုဖြစ်နေပါတယ်။အတန်ရှင် high point cookie oh my god ditto စတဲ့တချင်းတွေထွက်ရှိထားဖြစ်ပါတယ်။ Happy birthday ပါယူရုံဆောင်တဲ့တန်ရီရိုးရေဒီနေ့မွေးနေ့ကစပြီးတော့စိတ်ချမ်းသာကိုကျမ်းမာစာနဲ့လူဝေဆန္ဒတွေနဲ့တလုံးတဝရပြည့်စုံနေကြပါစေလို့စတားချန်နယ်ကနေပြီးတော့ဆုမွန်ကောင်းတောင်းမိလိုက်ပါရရှင်ပရိသတ်တို့ကကိုချစ်ခင်ရဲ့မိသားစုတငယ်ချင်းမိတ်ဆွေတွေအတွက်မွေးနေ့ဆုမွန်လာရေးပေးဖို့ခြင်းနဲ့ဆိုရင်တော့တောင်းဆိုလိုသည့်နေ့ရက်တောင်းဆိုလိုသည့်ရဲ့အညီနေ့ရက်လေးစာမွေးနေ့ရှင်အညီနေ
ဒီနေ့မှာကြောက်တဲ့မွေးနေ့ရှင်အားလုံးမယ်ဒီနေ့မွေးနေ့ကစပြီးတော့ကိုချစ်ခင်ရရဲ့မိသားစုတငယ်ချင်းမိတ်ဆွေနဲ့အတူပျော်ရွှင်ချမ်းမြေ့ရက်တွေကိုပိုင်ဆိုင်နိုင်ကြပါစေလို့စတာချက်နေကနေပြီးတော့ဆုမွန်ကောင်းတောင်းပေးလိုက်ရပါတယ်ရှင်ဘိုင်ဘိုင်